ရာဓုလိုခြင်းရင်ကျင့်ရသလားသို့တော်သို့တော်ငွေလိုခြင်းနဲ့ဆိုပြီးတော့ငွေရအောင်သူများငွေလိုက်ခိုးလို့တော့ဟမ်အဲ့ဒါငွေရကြောင်းဖြစ်မလားဖြစ်ပါပါဘူးငွေလိုခြင်းနဲ့ဆိုပြီးတော့မှုသာဝါဒါတွေသုံးနေရင်ကောဟုတ်ပလားမှုသာပြောတာဒီကုသိုလ်လားအကုသိုလ်လားအကုသိုလ်ဒီကောင်းကျိုးပေးသလားဆိုးကျိုးပေးလားယုံသလားဒါဖြင့်ငွေကိုမှုသာပြောပြီးရှာလို့မရသလိုမှုသာပြောပြီးရာဓုလိုခြင်းလို့မှုသာပြောပြီးဂုံလိုခြင်းလို့ဟောမှုသာပြောပြီးရတဲ့ဂုံကတော့စစ်မှန်တဲ့ဂုံဖြစ်ပါမူသားပြောပြီးရတဲ့ຢາດູກໍມັນກັນແລະຢາດູຜິດပါဟုတ်ပြီမူသားပြောပြီးရတဲ့ငွေກາກໍຊမ်းသာຈောင်းຜິດနိုင်ပါမလားຖ້າຈောက်ມຽສວາພະຍາກະမກ້ອງຫມູ່ມັນຕະມຍາမເລົ່າຈັນແລະຍັນပြောမກ້ອງຫມູ່ເລົ່າຍິນບາຜິດບໍ່ເລမກ້ອງຈູ້ຢ່າງຍົງດລະດັ່ງນີ້ຕຸມຍາອັດຕະດາກຸດໂຕລະອະກຸດໂຕລະດັ່ງນີ້ອະຄຸຂະມຍາໂລပဆံရခြင်းလို့သူများအသက်တတ်တယ်မတတ်တယ်ပဆံရခြင်းလို့သူများအသက်တတ်တာစီပဆံရကြောင်းလားဆင်းရဲကြောင်းလားပဆံရခြင်းသူများပစ္စည်းမခိုးနဲ့သူတော်ဘာပစ္စည်းခိုးခြင်းစီချမ်းသာကြောင်းလားဆင်းရဲကြောင်းအဲ့တော့ငွေတော့ရခြင်းရလာမယ်ချမ်းသာမလားဆင်းရဲမလားကျေနပ်သလားအဲ့တော့တကယ်လောကီချမ်းသာကိုလိုချင်ရင်လဲမှန်ကန်တဲ့နီးလန်းတဲ့စီးပွားရှာတတ်ဖို့လိုအပ်မလိုအပ်အဲ့ဒီတွေ့အလုံးမှတ်သားသွားပါတင့်မကောင်းမှုမှန်သမျှမလုံးနဲ့ဟုတ်ပြီနော်နှစ်ကုသလသဥပသံဗရာကောင်းမှုကုသိုလ်တွေကိုပြည့်စုံအောင်လုပ်အောင်ပြန်ပြောငွေရာကြောင်းကုသိုလ်ကတစ်မျိုးကိုယ်ချမ်းမှာစိတ်ချမ်းသာကြောင်းကုသိုလ်ကတစ်မျိုးဟင်အန္တရာယ်ကင်းကြောင်းဘေးရှင်းကြောင်းကုသိုလ်ကအကြောင်းစုံမှအကျိုးစုံတယ်အေးအဲ့ဒီတော့သီးခံရမယ်ခန္တီပရမန်တဘောတိဋ္ဌိကလောကရန်ကိုဘာလို့ရမလဲသီးခံလောကရန်ကြုံလာတဲ့အခါမှာကိုယ်သီလသမာဓိပညာမပြည့်စည်အောင်စောင့်ထိန်တတ်ရမယ်ရှင်းတယ်နော်အဲ့တော့ဘုသူအဆုံးမအတိုင်းနေရမယ်မြတ်စွာဘုရားအဆုံးမသည်လောကီစီးပွားအတွက်ချမ်းသာကြောင်းရှိမရှိချမ်းသာကြောင်းနိလန်ကောင်းနေပါမပါကောင်းပြီအဲ့ဒီချမ်းသာအောင်လို့တော့တော်တော်ကောင်းတို့မှာအရင်းနှီးတွေပါပြီးသားလို့စောစောကဥစဉ်မပြောဘူးလားအဲ့တော့တော်တော်ကောင်းတို့ရဲ့ချမ်းသာအောင်လုပ်နိုင်တဲ့ကိုယ်ပိုင်အရင်းနှီးတွေကဘာတွေလဲအဲ့ဒီမှာအလုံး square square ပြန်ပြန်သိစေခြင်းနဲ့စောစောကဖြည့်လိုက်တဲ့သီလသမာဓိပညာဆိုတာကကို့မှာလူလေးမွေးလာကလေးကယင်သီလပါလာလားပါလာသမာဓိရောပညာရောအဲ့ဒီသီလသမာဓိပညာကအစင်းသိကို့မှာရှိနေတာလားရအောင်ယူရမယ်တရားအဲ့ဒါအရင်နည်းပေါ့ကူခင်ဗျားတို့ရှာဖွေရမယ်စီးပွားရှင်းလားတကယ်စီးပွားရေးအစ်စ်ကလောကီပဲလှုပ်လှုပ်လောကုတ္တရာပဲလှုပ်လှုပ်ကြီးပွားခြင်းရင်သီလသမာဓိပညာကိုအရင်ခံပြီးရှာရမယ်သီလစင်ကြယ်တဲ့စီးပွားရေးမှချမ်းသာအစ်စ်ကိုပေးနိုင်တယ်သမာဓိပါတဲ့စီးပွားရေးမှဘိုးစင်ပေါင်ဆက်လောက်ကင်စားလို့ရတယ်တချို့နာမည်တလုံးနဲ့အနစ်ရာချီပြီးလှုပ်ရှားနေတာအဲ့ဒါတမာတိရှင်းလားဒီဆိုင်ကပစ္စည်းဆိုရင်ဘယ်ချိန်ဖြစ်ဖြစ်ယုံလိုက်သူပစ္စည်းဟာစင်ကြဲတယ်တန့်ရှင်းတယ်ကောင်းမွန်တယ်အရည်အသွေး quality ကိုတမာတိရှိရှိထိန်းထားတယ်အဲ့ဒါတမာတိခေါ်တယ်အဲ့တော့ကြီးပွားရေးတကယ်စီးပွားရေးကိုတကယ်လှုပ်ချင်ရင်သီလစင်ကြဲမှုရှိရတယ်တမာတိရင့်ကျက်မှုရှိရတယ်ပညာပါ
ရှင်းလားအဲ့တော့အရင်သွေးမကျသွားအောင်အရင်ချင်းနဲ့ပြည့်စုံအောင်မိမိပစ္စည်းကိုသုံးစွဲတဲ့လူအမြဲတမ်းချမ်းသာနေအောင်အမြဲလိုအပ်ချက်ပြည့်စုံနေအောင်ပညာနဲ့စေတနာထားပြီးလုပ်နေခင်ဗျားတို့စီးပွားရေးဘယ်တော့မှမကျဘူးရှင်းမလားသဘောပေါက်သလားအဲ့ဒီသီလသမာဓိပညာခင်ဗျားတို့ရှာဖွေယူရမှာဘာနဲ့ရှာမလဲဆိုတော့မှခုနဒီဘက်ကဒကာကြီးတွေဖြည့်သွားတယ်ကံရဲ့ဉာဏ်ရဲ့ဝရိယရဲ့တရားဘဏ္ဍပါအဲ့ဒါခင်ဗျားတို့အတွက်အရင်အနည်းပဲလို့မှတ်ပါဗါတဲ့ဟုတ်ခင်ဗျားတို့ရင်းနှီးစရာဘာတွေရှိလဲကံဆိုတာအတိတ်ကံလားပစ္စုပန်ကံဟင်ကိုကိုကိုအာကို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 အာကိုဆိုတော့တကယ်အာကိုရမယ်တရားကအခုပြောပြီကံရဲ့ဉာဏ်ရဲ့ဝရိယအဲ့တော့ကံအာကိုကံအာကိုဆိုတော့အတိတ်ကံအာကိုရမှာလားပစ္စုပန်ကံအာကိုရမှာကဲပဲကံအာကိုပစ္စုပန်ပစ္စုပန်ဘယ်ကံလဲစီဟောဒီလူတွေဘာမှကာကနနာမသိနော်ကိုဒီလူဘဝရောက်အောင်ပံ့ပိုးပေးပြီးသူတာဝန်ကျေးပြီအတိတ်ကံကိုဘာမှမျော်လင့်နေစရာအကြောင်းမရှိဘူး။ तू လာခြင်းသလိုလာတော့အခုလက်ရှိလုပ်နေတဲ့ပစ္စုပန်ကံဘယ်ကံလဲလို့မေးရင်ကာယကံ၊ဝစီကံ၊မနောကံခုနရှေ့ကဒကာလေးဖြေတာအမှန်ပဲ။ဒါပေမဲ့ဒီပိဋကကြီးနဲ့ဒီတယောက်ထဲဖြေလို့ဒီအဖြေအားရစရာမရှိဘူး။အားလုံးသိနေရမယ်။အခုခင်ဗျားတို့နေတိုင်းကာယကံ၊ဝစီကံ၊မနောကံမလုပ်ဘူးလား။နေတိုင်းကံမလုပ်ဖဲနေလို့ရလားမနဲ့လင်းအိယာထားကနေအိယာဝင်နေတိုင်းလုပ်နေတာကာယကံဝစီကံမနောကံပဲအဲ့ဒီကံကိုအရင်နီးလို့ဘာလို့ပြောသလဲအဲ့ဒီကံ၃ပါးနဲ့ကုသိုလ်ဖြစ်အောင်လုပ်ခြင်းရောရနိုင်မရနိုင်အာကုသိုလ်ဖြစ်အောင်လုပ်ခြင်းဟောဘုသူ့ပေါ်မူတည်တာဒါခမည်းတော်ပိုင်တဲ့ကံကိုဘာမှမပိုင်ဘူးလို့ပြောနေခင်ဗျားတို့ပိုင်တာကံဟင်စကားတခွန်းကုသိုလ်ဖြစ်အောင်ပြောလို့မရဘူးလားအကုသိုလ်ဖြစ်အောင်ပြောခြင်းရောပြောင်းနေမြောင်းနေခေါ်တွေ့ဟဲ့မသာမဘယ်ရလားအကုသိုလ်လားအကုသိုလ်လားတကယ်ချင်းမင်္ဂလာပါနေကောင်းလားဒူဒူတွေ့လို့နှုတ်ဆက်တာပဲဘာဖြစ်သွားလဲကုသိုလ်ဖြစ်သွားနေကောင်းလားဆိုတာမေတ္တာနဲ့မေးတာကရုဏာစိတ်မေတ္တာစိတ်နဲ့နေကောင်းလားနေမကောင်းတတ်တဲ့ခန္ဓာကြီးရထားတဲ့လူတွေမို့လို့နေကောင်းလားလို့မေးတာမင်္ဂလာပါဆိုတာမင်္ဂလာရှိပါစေမိမဘုရားရှင်ရဲ့အဆုံးအမတိုင်းမင်္ဂလာနဲ့ပြည့်စုံပါစေလို့မေတ္တာပေးလိုက်ကဲနှုတ်ကထွက်တဲ့စကားပဲမသာမဘယ်ကလာလဲလို့မေးတာနဲ့နေကောင်းလားလို့မေးတာနဲ့ဘယ်ကကောင်းမသာမလည်းဒီပါဇက်ကထွက်တာပဲဟင်ရှင်းလားสวัสดีค่ะสวัสดีค่ะယောက်ျားခတ်ပေါ့ကွာဟောခတ်ပေါ့နော်တော့ပါလားဘုရင်တို့ဂျပန်နေကြီးပွားချမ်းသာတာမပြောနဲ့ဂျပန်ကတွေ့တဲ့လူတိုင်းကိုပြုံးပြီးနှုတ်ဆက်တယ်နှုတ်ဆက်စကားနဲ့အရင်ပြောတယ်နောက်ဆုံးဘုရင်တို့ဂျပန်မှာလဲ highway လမ်းတွေပေါ်မှာတိုးဂိတ်တွေရှိတယ်ဗမာပြည်လိုတော့နေရာတကာကောက်နေတဲ့နိုင်ငံကဗမာတနိုင်ငံမဲ့သရောင်းစားတိုင်းပြည်ရှိတာပေါ့နော်အဲ့ဒီသရောင်းစားတိုင်းပြည်ကလူယုံမာတွေကပတ်စံလဲကောက်သေးတယ်မျက်နှာထားကရှစ်ခေါက်ဆိုးเนาะပြောလိုက်ရင်မှန်မဲပြီးတော့အောက်တန်းစားတိုင်းပြည်ခုံမာက highway လမ်းပေါ်တက်မှပတ်စံကောက်တယ်ကောက်တဲ့ပုဂ္ဂိုလ်ကလည်းပြုံးချိုးပြီးတော့စလာကလေးကရင်ကွန်နီချီဝါကွန်ဘန်ဝါเนาะ
ကောင်းသောနနခင်မှာ good morning good afternoon ဒါအရင်ဖြစ်တယ်ညတို့ဗမာတွေအဲ့ဒီရုပ်တွေပြင်ရှင်းမလားစကားပြောပြည်လဲအောင်မပြောနေကောင်းလားနေကောင်းလို့လာနေတာပေါ့နေမသိဘူးလားဟောအောက်တန်းစားစိတ်ကအပြည့်ရှိတာဒီစကားဒီမင်္ဂလာစကားအချိုးပြုသောစကားကောင်းသောစကားမှန်းကိုခွေဝေခွဲတတ်မှမသိတော့ရှင်းလားအဲ့တော့ကံဆိုတာခမည်းတော်လုပ်နေတဲ့ကံကုသိုလ်ဖြစ်အောင်လုပ်လို့ရနိုင်မရနိုင်ကုသိုလ်သူများလုပ်လို့ဖြစ်တယ်လားကိုယ်တိုင်လုပ်ရတာလားမင်းတို့ကလည်းငါမအော်ရင်ကိုမရဘူးတော့စိတ်ညစ်ဟင်ငါပြည်ပြည်ပြည့်ပြည့်ပြောခြင်းနဲ့ဒါမင်းတို့ကထုံထုံထိုင်းထိုင်းနေဖြစ်နေတာဟင်ကုသိုလ်ဆိုတာသူများလုပ်ရတာလားဘုရားသခင်ဖတ်စင်းတာလားဘုသူကိုယ်တိုင်လုပ်တာလားกายกันลบกายกันกุตุโหว่าตุ๊ยมันไหนมันเน้นตัวนี่ตัวไล่ปุไล่พี่แล้วกุญญีไปพุส่องๆไปพุอกุสินติญัสิเลนติละลั้นญုံไปพุสินติตรุสึกกะลีเนี่ยยังก้าวน่ะอะกูโตเต็ดเนี่ยใต้พี่ดิกูอุซันโนยุโรปอยากพูดเลยနိုင်ငံตลอดๆเมียๆไอ้นี่နိုင်ငံไทยมาอุซันโนซ้ําตัดจิดิเนาะอะเคเกะตะคุกุจုံนี่แหละปองตุ้ยไล่ดูเดียวเฉ็ดๆหยอกลาไปบากุญญีไปอ่ะมะเลမြန်မာနိုင်ငံတော့မျက်စိလဲသလိုသွားမလုပ်နဲ့အကုန်ကုန်သွားမှသာမထားအာဗုဒ္ဓဘာသာရှိပြီးအောက်တန်းချလိုက်တဲ့အတိုင်းပြီသူတို့ရဲ့ကာယကံဝစီကံမနောကံတွေယုံညံ့နေလို့မွဲတည်နေကြတာနိုင်ငံတကာလှည့်ပြီးတော့အလုရှာလုပ်နေရတာမှတ်ထားရှင်းသလားရှင်းပါဘူးဒါဖြင့်ဘုသူကိုချင်းတရားကိုဘုသူပြန်အဲ့ဒီတွေ့ခမည်းတော်မှာအရင်နီးကံဉာဏ်ဝရိယအဲ့ဒီမှာကာယကံဝစီကံမနောကံအဲ့ဒီကံသုံးပါးကိုခုနကဒကမာကြီးတွေဖြည့်တဲ့သီလသမာဓိပညာစကားပြောပညာသာပါပါပြောစိတ်ကချမ်းပညာသာပါပါချမ်းသူခမည်းတော်မြန်မာနိုင်ငံသူနိုင်ငံသားကကိုကိုကိုကြီးပွားထုတ်တဲ့ချမ်းသာအောင်နီလန်းမှန်ဖို့မကြိုးစားပဲနဲ့များသောအားဖြင့်ကြီးပွားနေတဲ့လူတွေကိုပုတ်ခတ်မယ်ရှုံချမယ်ပြစ်တင်မယ်ဝေဖန်မယ်ညူစုမယ်စောင်းမြောင်းမယ်ကိုထက်နှိမ့်ချနေရင်နှိမ့်ချမယ်ပုတ်ခတ်မယ်ဒါနဲ့အချိန်ကုန်နေတဲ့အတွက်ခင်ဗျားတို့အကြံစီကလည်းအောက်တန်းကြတယ်အပြောဆိုကလည်းအောက်တန်းကြတယ်အလောက်ကိုင်းကလည်းအောက်တန်းကြတယ်အဲ့ဒီကံသုံးပါးကိုမပြင်းစင်နိုင်လို့မွဲနေတာလို့မှတ်ထားလိုက်ရှင်းမလားရှင်းပါဘူးကျုပ်ပြောတာသဘောကျလားရှင်းပါဘူးသဘာဝကျလားရှင်းပါဘူးဦးစင်းကိုကြောက်လို့ခင်ဗျားတို့လက်ခံလိုက်ရတာမဖြစ်စေနဲ့တော့ကျုပ်ကိုကြောက်လားခင်ဗျားတို့ရှင်းပါဘူးမကြောက်တွေ့မှာပေါ့ရှင်းပါဘူးဒါသားမှမကြောက်တော့ကသဘောပြောတာပါเนาะကြောက်ပြီးလိုက်နာမလားတိပြီးလိုက်နာတိပြီးလိုက်နာခုမှလေချောင်းကွဲတော့မယ်မကြခင်ခွဲရမယ်အနေထားမှာရှိတယ်เนาะအဲ့တော့အားလုံးအခုပြောတာလေးသဘောပေါက်လားဘုသူကံဘုသူအားကိုမှာအဲ့တော့ကံလှုပ်တိုင်းလှုပ်တိုင်းအစစ်မြင့်အောင်ကြိုးစားပြီးလှုပ်အောင်အစစ်မြင့်တဲ့ကံဆိုတာသီလသမာဓိပညာနဲ့ပြည့်စုံတဲ့ကံပြန်ပြောအဲ့တော့သီလဆိုတာအယံသိရှိနေတာလားပြည့်စုံအောင်ကြိုးစားရတာဟောကံလုံးတိုင်းသီလနဲ့ပြည့်စုံအောင်ကြိုးစားသမာဓိနဲ့ပြည့်စုံအောင်ကြိုးစားအခုတစ်မျိုးတော့ကြာတစ်မျိုးမဖြစ်စေနဲ့ရှေ့တင်တစ်မျိုးဝေယာတစ်မျိုးမဖြစ်စေနဲ့တချို့ကလူမြင်ကွင်းမှာကောင်းပြီကောင်းရဲ့နဲ့တိမ်မွေ့ခြင်းအောင်ဆောင်ပြီးကြွေရမှာကြမ်းတမ်းနေတဲ့လူတွေတပုံကြီးမရှိဘူးလားရှိပါဘူးအဲအဲ့ဒါဒီတမာတိရှိတဲ့လူလားတမာတိမရှိတဲ့လူလားတမာတိရှိတယ်ဗျာရှင်းသလားရှင်းပါအဲ့တော့တူတော်ကောင်းတို့ရဲ့ကိုစီကိုစီဘဝတွေကိုတကယ်ချမ်းသာခြင်းရင်ဘုသူကံဘုသူပြန်ဘုရားကိုပြန်ပါဘာနဲ့ပြင်မလဲသီလတမာတိပညာပြန်ပြောအဲ့ဒီပြင်နိုင်အောင်ဘယ်သူနဲ့ထိမ့်ချုပ်
မြန်နဲ့ချိတ်ချုပ်ပြောစကားပြောတော့မင်းငါဆင်းရဲခြင်းတဲ့လူလားချမ်းသာခြင်းတဲ့လူလားချမ်းသာခြင်းတဲ့လူလို့ညာကဆုံးဖြတ်ရင်ချမ်းသာကြောင်းစကားကိုပြောပါချမ်းသာကြောင်းစကားဆိုတာဘယ်လိုစကားမျိုးလဲမှုသားกินရမယ်ဂုံးတိုက်မှုกินရမယ်ယုံရင်ချမ်းသာတဲ့စကားกินရမယ်တိမ်ဖြစ်ပေါ်ပြတဲ့စကားกินရမယ်အဲ့တော့ငါပြောတဲ့စကားသည်မှန်ကန်ဖြောင့်မတ်ရမယ်ငါပြောတဲ့စကားသည်ချိုသာပြေပြည့်ရမယ်။ငါပြောတဲ့စကားသည်ညီညွတ်ကြောင်းဖြစ်ရမယ်။သူတို့ဘာစိတ်တက်ပြိုကွဲကြောင်းဘယ်တော့မှမပြောဘူး။ရှင်းလား။အခုမြန်မာတွေဘာလှုပ်လှုပ်နော်။ဘာအဖွဲလေးဖွဲလိုက်။ညီတဲ့ဖွဲနဲ့မညီတဲ့ဖွဲဘယ်တင်းကများ။မကွဲတဲ့အသင်တသင်းမှမရှိဘူး။ဟမ်။နောင်ချိန်မချတဲ့အဖွဲစီရှင်တယောက်သေးဆိုရင်ညီတယ်အဲ့ဒါတော့ကိုယ့်လက်နဲ့ကိုယ့်ချေရံဖြစ်ရင်ဖြစ်နေသေးတာအဲ့ဒါဘာဖြစ်လို့လဲဆိုတော့ကံ၃ပါးအောက်တန်းကြနေလို့လို့မှတ်ထားပါတယ်အဖွဲစည်းလေးတစ်ခုဖွဲ့မယ်မကြိုင်ဘူးပြောတဲ့စကားဟုတ်ကောင်းငါကြည့်လို့မရဒီကောင်ဘာမှမလုပ်ဘူးသိလားငါတို့ကြီးလုပ်နေရဒီဘယ်တော့မှဒီကောင်ကျွေးတယ်လို့မရှိဘူးတွက်ကတ်တယ်ညူစုတယ်စောင်းမြောင်းတယ်အဲ့ဒါအောက်တန်းစားဗမာတွေရဲ့အချက်ဗမာလောက်ယုံညံ့တာကဘာပေါ်မှာဗမာပဲရှိတယ်ကျုပ်လည်းဗမာလူမျိုးပဲနော်စစ်စစ်ကြီးဆွေ90မျိုး90ကြောက်ကြောက် inquiry လိုက်ပြီးပြီအမေဘက်ကလည်းဗမာစစ်စစ်အဖေဘက်ကလည်းဗမာစစ်စစ်ဒါမှမဟုတ်လုံးဝမကောင်းဘူးသူမင်းကအမိယုတ်အဖယုတ်နော်အမျိုးယုတ်တွေပေါက်ဖွာလာလို့ကျုပ်ကပြောတယ်ကျုပ်မျိုးတွေလိုက်စိတ်တက်မှမကောင်းမနဲ့ဟိုလူဖျားလို့ဖြီးအားလေအားလေဆိုအဲ့ဒါပြောတာနေတော့တော်တုံးလို့ကိုထိုင်းရောက်နေတာအခုဘာလို့မို့လားအခုဦးစင်းကျုပ်ကပြုတ်ပြင်းရေးသမားသီလာကြောက်ကြောင်းဟောခင်ဗျားတို့အကြရေလိုက်ငားလိုက်လုံနေတာလားမကောင်းကောင်းအောင်ပြင်နေတာလားမကောင်းအောင်ပြင်ကောင်းစေခြင်းနဲ့စေတနာကြောင့်ခင်ဗျားတို့တွေဒီတိုင်းပဲနစ်မွန်းသွားကြမှာစိုးလို့သူမင်္ဂလာဘာလို့អော်တယ်လဲဆိုတော့ဒီတုံးပေထုံပေပေကတ်တတ်တွေကိုလွတ်မြောက်စေခြင်းလို့អော်နေရတာရှင်းလားရှင်းပါပါအဲ့တော့ဒီတိုင်းပဲနေမလားရအောင်ပြင်မလားရအောင်အခုဘာသာလောက်တာလဲပြင်ပြင်လို့လာတာဟုတ်ပြီလားဘလိုပဲဖြစ်ဖြစ်သဘောတူအောင်ရမ်းချိချလိုက်ရတာပဲနော်ကျင်းရတယ်နော်ဘာအပြင်းမလို့ကာယကံစိတ်တခုတည်းမရဘူးငါလူနော်စိတ်စိတ်အော်မနေနဲ့နော်ငါသိပါတယ်ကွာမလှုပ်ရှင်လို့ငါသိပါတယ်ကွာမပြောရှင်လို့ ਨੇ တို့မွဲလာတာနဲသိရင်လှုပ်ကိုလှုပ်ရမယ်ပြောကိုပြောရမယ်ရှင်းလားမင်းတို့စိတ်ကလေးတွေပြေတော့တော်ပါပြီကွာဘယ်သူမှမပြောတော့ပါဘူးဆိုရင်ငါလည်းတရားဟောစရာမလိုတော့ဟမ်စိတ်တခုလည်းပြီးလားမပြီးပါဘူးခင်ဗျားတို့တကယ်လုပ်အောင်ပါကာယကံကံသုံးပါ့ဘူးဘာနဲ့စီစဉ်ဘယ်သူနဲ့ပြင်မလို့အာကုသို့မှန်သိရင်မလုတ်ဖြစ်အောင်ကြိုးစားအဲ့ဒါဝရိယကုသို့မှန်သိရင်လုတ်ဖြစ်အောင်ကြိုးစားရှင်းသလားရှင်းပါဘူးဒါကြောင့်လောကီကြီးပွားချမ်းသာမှုတွေလိုချင်ရင်ကိုလိုချင်တာကိုလုတ်ကိုလုတ်တာကိုရပြန်ပြောကိုလိုချင်တာကိုလုတ်ကိုသူများရဲရဲဆိုဆိုင်ဆိုင်ပြောပြောနေရှင်းလားရှင်းပါဘူးရိုးရိုးလေးပဲကိုကိုကဲ့ရတာကြိုက်သလားမကြင်ရင်ဘယ်သူမှသွားပြီးအေးဒါအရှင်းဘူးလားကိုလိုချင်တာကိုလုတ်တာပြန်ပြောကျင်တတ်သလားအဲ့တော့အာကုသို့လုတ်ရင်ချမ်းသာကြောင်းလားဆင်းရဲကြောင်းလားအေးအာကုသို့လုတ်ပြီးဆင်းရဲပြီဆိုရင်တော့ဒါသူကဘာလိုချင်လို့ဆင်းရဲလိုချင်လို့ရှင်းသလားအားလုံးကျင်တတ်ပြီနော်ဒါလောကီအတွက်ဒါလေးမှတ်သွား
ကိုလိုချင်တာကိုလုပ်ပါကိုလုပ်တာကိုရဘာနဲ့လုပ်လဲကာယကံဝစီကံမနောကံကံသုံးပါးကိုဘယ်သူနဲ့စီစဉ်မလဲဘယ်သူနဲ့ပြင်မလဲဒီသုံးပါးဟာခမရတို့အတွက်အရင်ကြီးပဲရှင်းသလားအဲ့ဒါကြောင့်ကောင်းတာလုပ်လဲကိုပဲမကောင်းတာလုပ်လဲကိုပဲကျေနပ်ပြီနော်အဲ့တော့တကိုးရှင်ဖန်ဆင်းရှင်ကကောင်းအောင်လုပ်ပေးတာလားကောင်းအောင်ကိုယ်တိုင်လုပ်ယူရမှာလားအဲ့ဒါလောကနိယာမတရားတူသောအကျိုးကျေနပ်ပြီလားဒါဖြင့်နတ်တင်နာသွားပြီးလိုချင်တာသွားတောင်းရမှာလားဟမ်အင်းအိုင်ခလက်အင်းအိုင်ခလက်လက်ဖွဲ့အဆောင်ဆောင်ပြီးကောင်းအောင်လုပ်ရမှာလားဟမ်နင်တို့ယူရီးယားတွေလို့လေဘုန်းကြီးနဲ့တွေ့တောင်းပြီမတောင်းနဲ့အဆောင်တောင်းတယ်ဟမ်ဘုန်းကြီးကကောင်းလေးပွအုံဖွတ်ကျမ်းမပါစီလို့လို့ကျမ်းမမလားချမ်းသာပါစီလို့လို့ချမ်းသာမလားအဲ့ဒီဘုန်းကြီးတောင်းကျမ်းမကြီးမကောင်းဘူးရှင်းလားအဲ့ဒီအုံဖွတ်ဘိုးတော်အကုန်မသာပေါ်သွားပြီဟမ်ရှင်းလားမသေးတဲ့အုံဖွတ်သမားရှိလားဟေးအဲ့ဒါအဖျက်ရှင်းရှင်းလေးပဲသူများအားကိုးမလားကိုကိုကိုအားကိုးရမလားကျင်းတတ်ပြီနော်ကောင်းပြီအဲ့ဒါလောကီစီးပွားလောကုတ္တရာစီးပွားလိုခြင်းတော့အရှိအမှန်သိအောင်လုပ်ပါတဲ့လောကီစီးပွားဆိုတာကတည်ငါအဲ့တော့ကျွန်တော်တို့တည်ငါချမ်းသာလိုခြင်းလားသာဝရချမ်းသာလိုခြင်းသိတာဗောသိသိတာဗောဒီလိုမင်းရင်ဒီလိုဖြေမှသိပြီးသားကဲဒီထဲမှာနိဗ္ဗာန်မရမနေမရရအောင်ဆိုပြီးတော့နေ့စဉ်နဲ့မြကြကုတ်ကြကဲအားထုတ်နေတာဘယ်နှယောက်ပါနိဗ္ဗာန်ရောက်ဖို့နဲ့ငွေရဖို့ဘယ်အရေးကြီးတော့သာဓုသာဓုပါကဲဒီတော့အားလုံးခင်ဗျားတို့သဘောပဲဟိုဆယ်နိုင်ထိုးတော့မယ်နော်ဆက်ဟောမှနိဗ္ဗာန်ရောက်ကြောင်းဆက်ဟောရမလားလောကီစီးပွားနဲ့တင်ထားခဲ့ရမှာ။ဟောဒီလိုတော့လည်းကြိုက်တယ်။နော်။ဆက်ဟောရမယ်ဆိုရင်တော့အရှိအမှန်ကိုသိအောင်လုပ်ရမှာ။အဲ့တော့အရှိအမှန်တရားခုနကာယကံဝစီကံမနောကံတွေလှုပ်နေတာခုအဲ့ဒီကံ၃ပါးကဘယ်မှာရှိတာ။ကိုယ်ခန္ဓာမှာရှိတယ်။ခန္ဓာဘယ်နှပါး။အဲဒါပြောရတာပေါ့။အချင်းချင်းလိုက်ရင်ယုတ်တရားနဲ့နန္တရားဟောကံသုံးပါးဆိုတာဒီယုတ်နာမှာလုံနေတာဟုတ်တယ်နော်အဲ့တော့အခုခင်ဗျားတို့ကိုယုတ်ကိုကိုပိုင်သလားမပိုင်ဘူးဆိုတာကာယကံကိုမပိုင်တာလားယုတ်တရားကိုမပိုင်တာလားဒါကိုယ်ကိုယ်ပြပြသိအောင်လုပ်ခါခုခင်ဗျားတို့ကိုကာယကံကိုကိုကြိုက်သလိုစီမံပိုင်ခွင့်ရှိမရှိကံသုံးပါးကိုကောင်းရတဲ့လူကစွတ်ရနေတယ်ဟိုမှာကျုပ်ကမြင်နေရတယ်နော်နှစ်ခုပိုင်းပိုင်းခြားခြားသိမှတရားဆက်ဟောလို့ရမှာအခုကာယကံကိုဖြင့်လှုပ်ရတဲ့အမှုသူများသက်သက်ချင်းမသက်ချင်းသူများပစ္စည်းခိုးခြင်းမခိုးခြင်းသူများသားမယားပြင်းမာခြင်းမပြင်းမာခြင်းဘယ်သူကိုယ်တိုင်လှုပ်တာကိုလှုပ်ချင်ရုပ်ကိုမပိုင်ဘူးဟုတ်ပြီနော်ကံကိုပိုင်နေဒါပေမဲ့ပိုင်နေဆိုတာအလုံးစုံပိုင်တာလားလှုပ်ဆောင်မှုကိုပိုင်တာလားအကျိုးပေးရတော့သူ့ဟာသူလာခြင်းတဲ့အချိန်မှလာမှာဟုတ်ပြီနော်အဲ့တော့အလုံးသိထားရမှာကကိုယ်ကံကိုပြင်လို့ရမရဘာနဲ့ပြင်ဉာဏ်နဲ့ပြင်ရှင်းတယ်နော်ဉာဏ်နဲ့ဆင်ခြင်ပြီးတော့ဝရိယနဲ့ပြင်ရင်ကံကောင်းအောင်လုပ်လို့ရမရကဲအခုနိဗ္ဗာန်ရောက်ကြောင်းဆက်သွားတော့အဲ့တော့အဲ့ဒီကံတွေလုံနေတဲ့ဒီယုတ်တရားကြီးဟာမြဲသောတရားလားမမြဲသောတရားလားမမြဲပါဘူးကိုပိုင်သလားမပိုင်ဘူးလားတကယ်ရှိတာယုတ်တရားနဲ့ကျင်းရတယ်နော်အဲ့ဒီယုံနာအလုံးစီမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲပါဘူးအလုံးကဖြစ်ပြီးရင်ဘာသစ္စာဘာသာမင်းဖြစ်ရတယ်ဘာလို့ဒုက္ခသစ္စာဖြစ်တာသိသိတာပေါ့နော်ငါအော်ထားပြီးသားဟာတော့နင်တို့အော်ရတယ်ဖြစ်ပြီးပြတ်တာဘာသစ္စာဘာလို့ဒုက္ခသစ္စာတော့
မဖြစ်ရတာမသိလို့ရှင်းတော့ရှင်းပါဘူး။အော်တဲ့ထဲမှာအဖြေပါပြီသားဖြစ်ပြီးပြတ်တာဘာသစ္စာဘာလို့ဒုက္ခသစ္စာဖြစ်ငါကသင်လိုက်လို့သင်လိုက်လို့အဲ့ဒါကိုယ်ပိုင်ညာနဲ့သိတာမဟုတ်ဘူးတကယ်ကယုတ်တရားနံတရားအားလုံးသိဖြစ်ပြီးရင်မြဲသောတရားလားမမြဲသောတရားလားဒါဖြင့်လူချမ်းသာဆိုတာရောမြဲလားမြဲပါဘူးနှချမ်းသာဆိုတာရောမြဲပါဘူးမြမာချမ်းသာဆိုတာရောမြဲပါဘူးကျင်းနဲ့သလားမြဲပါဘူးအဲ့တော့အခုခင်ဗျားတို့လူဘဝကနေကိုယ်ဘဝကိုဘယ်လိုပဲတိဆောက်တိဆောက်ယုံနံဓမ္မသင်္ခါရတရားနဲ့အားပြောရင်အားလုံးကဖြစ်ပြီးရင်စီးစိမ်တွေရအောင်ရှာအဲ့ဒီရှာထားတဲ့စီးစိမ်ကိုနောက်ပါမလားဒါဖြင့်ကိုနောက်ပါလာမှာကကုသိုလ်တရားနဲ့အာကုသိုလ်တရားပြန်ပြောအဲ့တော့ခင်ဗျားတို့နောက်ကိုပါမှာကုသိုလ်အကျိုးပေးနဲ့အာကုသိုလ်အကျိုးပေးချမ်းသာလိုခြင်းလားဆင်းရဲလိုခြင်းလားချမ်းသာလိုခြင်းကုသိုလ်လုပ်ရမှာလားအာကုသိုလ်လုပ်ရမှာလားကုသိုလ်လုပ်ရမှာအဲ့ဒီမှာလောကီချမ်းသာကိုပေးတဲ့ကုသိုလ်ရှိတယ်လောကုတ္တရာချမ်းသာကိုပေးတယ်ကုသိုလ်ရှိတယ်ကုသိုလ်ဘယ်နှမျိုးလောကီချမ်းသာဆိုတာဒါနာသီလဘာဝနာသမထဘာဝနာအထိရဒါလောကီချမ်းသာလောကုတ္တရာချမ်းသာကြတော့ဝိပဿနာဘာဝနာဗါတဲ့ဝိပဿနာဘာဝနာနဲ့ကြည့်တော့တကယ်ရှိတာယုတ်တရားနဲ့အားလုံးသိတယ်နော်အဲ့ဒီယုတ်နံဒီမြဲသောတရားလားမမြဲသောတရားလားဖြစ်ပြီးရင်ကိုကိုယုံလေးကိုကြည့်တာတနေ့တခြားပြူလာလားအိုလာလားမအိုနဲ့လို့တားလိုက်ဟမ်ခဏရက်ထားလို့အိုပြီးရင်မနာပဲနေမလားနာမလားအခုတော့ဒူနာခါနာနော်ရင်ပတ်အောင်အမျိုးစုံအနာတွေမရှိဘူးလားရက်ထားလို့တောင်းပန်လို့ဒါပေအဲ့ဒီယုံနံကြီးကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားဟောကံသုံးပါးသာပြင်လို့ရတယ်ယုံ난ကိုတော့ကျေနပ်သလားကျေနပ်ပါဘူးအဲ့တော့အဲ့ဒီယုံ난အကြောင်းတကယ်သိထားရင်အခုကိုပိုင်ညာလေးနဲ့ဖြေစမ်းလူဘဝသည်ချမ်းသာရှိသလားတကယ်ရှိတာယုတ်တရားနဲ့ယုံ난သည်ဖြစ်ပြီးတော့ဘာသစ္စာဒါဖြင့်လူဘဝချမ်းသာသလားဆင်းရဲလားနတ်ဘဝကဆင်းရဲပါဘုရားဘဝဟုတ်အောင်ကရေသလိษံပြိတ္တာသူတို့ကဲဒါဖြင့်ဘယ်ဘဝရရချမ်းသာရမလားဆင်းရဲရမလားအဲ့ဒါလောကသစ္စာအမှန်တရားရှင်းတယ်နော်အဲ့တော့လောကုတ္တရာချမ်းသာသွားမယ်ဆိုရင်ဒီယုံ난အကြောင်းပိုင်ပိုင်နိုင်နိုင်သိထားဖို့လိုအပ်မလိုအပ်သိထားတဲ့လူဆိုရင်လူချမ်းသာနတ်ချမ်းသာတတ်မဲ့စရာအကြောင်းရှင်းရတယ်လားကဲဒီတော့ဥပမာဝတ္ထုလေးတစ်ခုပေးမယ်ချမ်းသာနှစ်တန်အတွက်မလုပ်ကြမလဲ။ဟုတ်ပြီနော်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရှိစဉ်ကာလကနော်ပင်ဆက်ကဒါယကာဆိုတဲ့ပုံသားကြီးတယောက်ရှိတယ်။ဘာလဲလဲ။ပင်ဆက်ကဒါယကာနော်ငါးပါးသောအလူဦးတွေလှူတယ်။ဆိုလိုတာကကိုရောနဲ့သွင်းရင်ကိုရောဦးအလူအဲ့ဒီကနေသမင်းစချက်ပြီဆိုရင်သမင်းအိုးဦးအလူအဲ့တော့ငါးမျိုးသောအလူဦးဘယ်လောက်ထိသူအလူပေးတယ်လဲဆိုတော့အဲ့ဒီသူလေစိုက်တဲ့စပားဟာဆံဖြစ်လာလို့သမင်းအိုးတွေကနေစပြီးချက်သမင်းအိုးစချက်တဲ့အချိန်လဲသမင်းအိုးအလူဦးအလူသမင်းအိုးဦးအရင်ဦးဆုံးချက်တဲ့သမင်းအိုးကိုသူတို့မစားဘူးလူတယ်အဲ့အဲ့ဒီစားပြီးစားတော့မဲ့ထမင်းအိုးတွေကထမင်းခူးပြီဆိုရင်လည်းထမင်းခူးအလူဆိုပြီးတော့အဲ့ဒီစားခူးတဲ့ပကံကိုလူသေးတယ်ရှင်းမလားအမြဲတမ်းသူကဒါနကုသိုလ်နဲ့နေတယ်ဘာနဲ့နေတယ်ဒါနဆိုတာလောကီချမ်းသာလားလောကုတ္တရာချမ်းသာလောကီစီးပွားဥစ္စာပြည့်စုံကြောင်းတရားမြတ်စွာဘုရားရဲ့တပည့်သားသာဝကဖြစ်တဲ့အတွက်မလူပဲဘာမှမစားဘူးလေ။ဗါလက်မလူပဲဘာမှမစားဘူး။အဲ့တော့အဲ့ဒီလို၅မျိုးသောအလူဦးတွေကိုမပြတ်လှူဒန်းလေးရှိတဲ့အတွက်သူ့ကိုပင်ဆက်ကဒါယကာဗါလက်လေ။ပင်ဆက်ကဒါယကာကို
ုံနာကြီးပုံနာကြီးဟုတ်ပြီနော်အဲ့ဒီပုံနာကြီးကချမ်းသာကြောင်ဟုတ်ပလားဟဲ့ဘယ်သူဆုံးမအတိုင်းမြတ်စွာဘုရားရဲ့ဆုံးမအတိုင်းတရက်မှာဒီတကာကြီးကအိမ်မှာထမင်းစားနေခင်ထမင်းစားချိန်ကြတော့ထမင်းစားတော့အိမ်ဘဝကိုကြောပေးပြီးတော့အိမ်ထဲကိုမျက်နာမူပြီးထိုင်စားနေဒါလည်းသူမိမကလှုပ်တာတမင်လှုပ်တာလမ်းဘက်မျက်နာမူထိုင်ရင်လာရမြလူနေတာနဲ့သူချက်လို့မနိုင်ဘူးအဲ့တော့ပုံနာကြီးကိုတမင်အိမ်ထဲမျက်နာလှည့်ပြီးစားအောင်ချပေးတာဟုတ်ပြီနော်အနားမှာပုံနှိမ်မကြီးကရက်ခါပြီးပြုစုပေးတယ်မျက်နှာချင်းဆိုင်ကနေအဲ့တော့ပုံနှိမ်မဘယ်ဘက်လှည့်ထားလမ်းဘက်လှည့်ထားပုံနာကြီးကအိမ်ဘက်လက်ထားတယ်အိမ်ဘဝအနီးနားမှာပဲသူတို့ထိုင်ပြီးတော့ထမင်းစားအဲ့ဒီချိန်မှာအပေါဝါကိုမြတ်စွာဘုရားကဆုံးခံကြွဘယ်သူဆုံးခံကြွလဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးခံကြွတော့ဘယ်သူကအရင်မြင်လဲအေးပုံနှိမ်မကြီးကမြင်ပြီမြင်တော့ဟောတော့ငါပုံနာကြီးကစားနေပြီခုမကလည်းအလူကန်ဂေါရမမြတ်စွာဘုရားဟောတမ္မန်ယဟန်လားဘုရားကြွတာဘုရားမြတ်စွာဘုရားကိုတော်တိုင်ကြွတာဘုရားမှလည်းသူသိတယ်ဘုံနေမကအဲ့ဒီအလူကန်မြတ်စွာဘုရားကိုပုံသားကြီးမြင်သွားမှဆိုးလို့တော့မပြောဘူးတိတ်တိတ်ကလေးရက်ခတ်ရင်းနဲ့အကဲခတ်မြတ်စွာဘုရားလည်းအိမ်ရှိရက်နဲ့မကြွဘူးအဲ့ဒါနဲ့ကတော်ဆုံးမဘုရားလို့လောင်းလိုက်ရင်လဲမကြီးကြွေးတာကသူ့ယောက်ျားစားလက်စထလောင်းရင်ငါထတ်ချက်ရအောင်မေးနော်အဲ့တော့တော်ပြီမချက်ချင်တော့ဘူးအချိန်လည်းမရှိအဲ့တော့ကိုတော်ကြီးမြန်မြန်ကြွသွားအေးတယ်လူကံကဘယ်သူတော့အစောဗျာအဲ့ဒါကြွတော်မူပါဦးဗျာတူတူပြောမြတ်စွာဘုရားဘာလုပ်တော့ဆိုတော့ဘာလဲကောင်းရံပြတော့မကြွဘူးအဲ့တော့မြတ်စွာဘုရားဆိုတာဣန္ဒြိအမတန်မှကောင်းတဲ့လောကမှာကဲမြတ်စွာဘုရားတဲ့ဣန္ဒြိရင့်ကျက်တူရှိအောင်မလားရှိပါဘူးတင့်တယ်တဲ့ပုဂ္ဂိုလ်ကြီးကခန္ဓာကိုယ်နော်တင့်တယ်တပ်ပယ်စွာနဲ့ယက်နေရကနေသပိတ်ကြီးပိုက်ပြီးခေါင်းယမ်းပြတော့ပုံလေးမှဘလို့မှမခံနိုင်တော့ရည်လာနော်အတုမရှိကိုတော်ကြီးကဘာလို့ခေါင်းယမ်းပြတော့ဦးတယ်နော်ရှင်ပြကြွတော်မူပါအောင်ဆိုမကြွဘူးဆိုတော့အခုဘုန်းကြီးကောင်းရန်ဦးစင်းကောင်းရန်တောင်နေတော့ဘာဖြစ်တော့ဟမ်ရှင်ပြကြွပါအောင်ဗျအဲ့တော့ဟိုကအတူမရှိကိုတော်ကြီးဒီမှာငမြောင်းက6000ခင်ဗျားတို့တော်တော်ကြီးရဆိုးနေပြီဟုတ်လားအဲ့တော့မှပုံနာကြီးကပုံနှိမ်မှရည်တန်ကြတော့ဟောဒီပုံနှိမ်မှ၎င်းနေထရည်နေနော်အိန္ဒြေမိသိက္ခာမရှိပြောမလို့လက်ကြည့်လိုက်တော့အဲ့ဒီကြည့်တဲ့အချိန်ပုံနှိမ်မှရည်တဲ့အချိန်မှာမြတ်စွာဘုရားကအချိန်ကိုက်ရောင်ကြီးတော်6တွယ်လွတ်လိုက်အိန္ဒေကိုဘာလို့လဲအဲ့တော့ပုံနှိမ်မှရည်တန်လဲပုံနာကြီးကကြားတယ်သူ့နောက်ကျော်ကရည်တာဟုတ်အဲ့တော့ရှိရရှိတဲ့ပုံလေးမှနောက်ရောက်သွားတဲ့ရည်တန်လည်းကြားတယ်ထူးကြတယ်ဆိုမော့လည်းကြည့်လိုက်ရောဗာနဲ့တွေ့တယ်ရောင်ကြီးတော်နဲ့တွေ့တယ်အဲ့တော့မြတ်စွာဘုရားရဲ့ရောင်ကြီးတော်ဆိုတာလောကမှာနေရောင်နဲ့လည်းမတူဘူးလရောင်နဲ့လည်းမတူဘူးเนาะအရောင်တကအရောင်ထဲမှာအတင့်တယ်ဆုံးအသက်ပယ်ဆုံးအထူးကြဆုံးရောင်ဆိုတော့ဟိုက်ဘုရားကြွနေပြီထင်တယ်ဆိုပုံသားကြီးမတ်တထပြီလက်ကြည့်တကယ်ပဲနောက်မှာဘယ်လိုရှိတော့မြတ်စွာဘုရားဩပုံလေးမှရေမိုက်လိုက်တာဆိုပြီးတော့